ရကျွန်တော်တို့ရင်ကုန်ပြရှင်တာရော့ပြည်ကိုကြည့်ရှုအားပေးကြတဲ့မိတ်ဆွေတူတူယောက်ချင်းစီအားလုံးမင်္ဂလာပါ။အဲ့တော့အားပေးကြတဲ့အတွက်လည်းဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့ကျေးဇူးတင်ပါတယ်။ကျွန်တော်တို့အတွက်တောင်းတနေရနေခွန်အားတွေဖြစ်ပါတယ်။အမောတွေပြီးပါတယ်ဗျ။အဲ့တော့အားပေးရတဲ့အတွက်အဲ့တော့ဒီတော့မှာတော့ဒါပြန်လည်ဖြေစားခြင်းဗီဒီယိုဖိုင်ဖြစ်ပါတယ်။ပြီးတဲ့တစ်ပတ်မှာကျွန်တော်မေးထားတဲ့အကောင့်ပိုင်ရှင်တွေ comment ပိုင်ရှင်တွေကိုကျွန်တော်အခုဖြေကြားသွားမှာဖြစ်ပါတယ်။အဲ့တော့ဘာတွေမေးထားသလဲဆိုတော့လည်းအခုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်။အဲ့တော့အခုနော်မေးထားတဲ့အကောင့်ပိုင်ရှင်ကတော့ချိုလွင်ဦးဖြစ်ပါတယ်နော်အဲ့တော့အပတ်စဉ်ကျွန်တော်တို့မေးခွန်းတွေမေးလို့ရပါပြီဆိုတော့ဗီဒီယိုဖိုင်ရှိနေတယ်လို့အခုလိုပြန်လဲဖြေကြားဟောကြားပေးတဲ့ဗီဒီယိုဖိုင်လည်းအပတ်စဉ်ရှိပါတယ်အဲ့တော့မြစ်တာစီစဉ်လာတဲ့အခါမှာကျွန်တော်တို့လမ်းညွှန်ဟောကြားပေးနေတာဖြစ်ပါတယ်။အမိမိရဲ့ဖုန်းလေးနဲ့မေးလို့ရအောင်ပါ။နော်။အဲ့တော့လှမ်းပြီးတော့ဗီဒီယိုမေးမယ်ဆိုရင်ဒါမေးလို့ရတယ်မိမိရဲ့ဖုန်းလေးနဲ့။အဲ့တော့မေးခွန်းနေမေးလို့ရပါသေးတယ်ဗီဒီယိုဖိုင်မှာကျွန်တော်အပတ်စဉ်တေချာရှင်းပြထားပါတယ်။ဒါတော့ပြန်လဲဟောကြားပေးသွားတဲ့ဖြေကြားပေးတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်။ချိုလင်းဆိုတဲ့အကောင့်ပိုင်ရှင်မင်္ဂလာပါဆရာရှင်နဲ့ဘုဒ္ဓဘူးတမီ45နှစ်ငွေကြေးအစဉ်ပြေနိုင်မလားတဲ့။အဲ့တော့အကောင့်ပိုင်ရှင်ချိုလင်းအတွက်ကျွန်တော်တို့အခုလမ်းညွှန်ပေးသွားမှာဖြစ်ပါတယ်ကငွေကြေးနဲ့ပတ်သက်ရင်တော့နည်းနည်းလေးအကျက်တဲတွေပေါ်နိုင်တယ်နော်အားရကျဉ်းနဲ့လောက်တဲ့အခြေအနေမျိုးမှာမရှိဘူးကိုမျော်လင့်မှန်းဆထားတဲ့အတိုင်းဖြစ်လာမှာတော့မဟုတ်ဘူးပေါ့နော်အဲ့တော့50ရာခိုင်နှုန်းအထိကတော့ငွေကြေးကပြည့်လည်နိုင်တယ်သို့တော်လည်းတစ်ဖက်50ရာခိုင်နှုန်းမှာတော့အားရကျဉ်းနဲ့မှုမရှိဘူးပေါ့နော်အရင်မပြည့်လည်နိုင်ဘူးဆိုတော့အနေထားဖြစ်ပါတယ်ကဲနောက်အကောင့်ပိုင်ရှင်တူကတော့ဒေါ်စင်ဝေထက်ဆိုတဲ့အကောင့်ပိုင်ရှင်ဖြစ်ပါတယ်မင်္ဂလာပါဆရာတဲ့တောင်တော့33ခုနေဘွားတဲ့တောက်ကြသမီးတဲ့လေယာလုပ်ငန်းနဲ့အချိုးပေးမပေးသိကြပါတယ်တဲ့เนาะအခုကျွန်တော်တို့ကြည့်ပေးသွားမှာဖြစ်ပါတယ်လေယာလုပ်ငန်းအဲ့တော့အဆင်ပြေပါတယ်အချိုးပေးပါတယ်လေယာလုပ်ငန်းလုံးလို့ရပါတယ်အကျိုးပေးပါတယ်အဆင်ပြေပါတယ်ကောင်းမွန်ပါတယ်ဆက်လက်ပြီးဇွဲကောင်းကောင်းလေးနဲ့မိမိညံနဲ့ရှင်ပြီးစူးစမ်းပြီးလုပ်ပါအကျိုးပေးပါတယ်ဒီလုပ်ငန်းကို့အတွက်ကောင်းကျိုးဖြစ်လာမှာပါအဲ့တော့အီဖြိုးဆိုတဲ့အကောင့်မှရှင်ရဆရာရှင်နဲ့ကျမဆရာဖုန်းနံပါတ်လေးသိကျင်ပါတယ်ရှင်နဲ့ဖြေချပေးပါတဲ့အဲ့တော့အီဖြိုးဆိုတဲ့အကောင့်မှရှင်ကျွန်တော်ဖုန်းနံပါတ်လေးသိကျင်ပါတယ်ဆိုတော့ကျွန်တော်ရဲ့ဖုန်းက39926251953မှာပြန်ပြောပေးပါမယ်39926251953ပါเนาะအဲ့ဒါကျွန်တော်ဖုန်းပါအဲ့တော့နောက်ကောင်းမရှင်တူကတော့ပန်းရံကုန်တဲ့เนาะပန်းရံကုန်တဲ့ဘာလုတ်လုတ်အစင်မပြေဖြစ်နေလို့ပါတဲ့เนาะ9ရက်20เนาะ9လ20ရက်1986အဲ့တော့ဘာလုတ်လုတ်အစင်မပြေဖြစ်နေတယ်ဆိုရင်အခုပြောတဲ့အတိုင်းလေးလုပ်မယ်အဲ့တော့ဘာလုတ်မလဲဆိုလို့ရှင်တောက်တော်ကြီး10ခွက်သုံးပုံနဲ့ဇွန်းနဲ့10ဇွန်းပြီးတော့ရင်ဖျောင်းတိုင်း10တိုင်းပြင်အမွေးတိုင်း10တိုင်းလင်မန်းထဲမှာထည့်ရပြီးတော့ဟဲ့လားဇွဲုံတစ်လုံးရှိရမယ်ဇွဲုံတစ်လုံးပေါ်မှာအဲ့ဒါ၄ထွန်းကြီးရမယ်ပေါ့နော်ဖျောင်းတိုင်းဆယ်ပြီးတော့ရင်တောက်တော်ကြီးလှူမယ်ဟဲ့လားပြင်ဖျောင်းတိုင်း10တိုင်းထွန်းကြီးပူတော့မယ်ဖျောင်းတိုင်းအတိုင်သေးဆိုလဲရတယ်ဘာရောမဆိုရတယ်အမွေးတိုင်း10တိုင်းဟဲ့လားလင်မန်းထဲမှာတေချာအဲ့ဒါ၄ကိုထည့်မယ်ပြင်တစ်သီး10မျိုးထည့်ရမှာဖြစ်ပါတယ်10မျိုးသုံးပုံနဲ့10လုံးထည့်ရမှာဖြစ်ပါတယ်ပြင်ရက်10ချောင်းထည့်ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒါ၄ကိုဘာလုပ်မလဲဟုတ်လားကင်မွေး10ပါးကိုကြော့ပါเนาะကင်မွေး10ပါးကိုအဲ့ဒါတွေနဲ့ထည့်ပြီးတော့ဘယ်ရဘယ်နေ့တွေမှာလုပ်မလဲမိမိရဲ့မွေးနေ့မှာလုပ်ပါเนาะမိမိရဲ့မွေးနေ့မှာအဲ့တော့ကင်မွေး10ပါးအဲ့လိုလုပ်ပါတပတ်ကိုတစ်ချိန်နဲ့၄ချိန်တော့လုပ်နိုင်အဆင်ပြေသွားပါတယ်เนาะလွဲကြော်တာတွေထင့်ကြော်တာတွေအဆင်မပြေတာတွေကနေအဲ့ဒါကင်ဝေးပါတယ်အဲ့တော့အခုဒါမျိုးလေးကျွန်တော်လုပ်ကြည့်ပါနှစ်ချိန်လောက်ပဲလုပ်ကြည့်ပါတည်တာပါတယ်เนาะကင်မွေး10ပါးကိုကတ်လူပူသော19ကြော့အမှာဖြစ်ပါတယ်မိမိရဲ့နေ့မှာပဲလုပ်လို့ရပါတယ်နော်အခုပြောတဲ့အတိုင်းလေးကျွန်တော်လုပ်ပါဒါဆိုရင်အစင်မပြေတာတွေစိတ်ညစ်စရာတွေကလည်းပြန်လဲအစင်ပြေပြီးတော့ကောင်းမွန်လာမှာကိုလုပ်ရင်လုပ်တာလေးတွေကကန်လိုက်ပြီးအကျိုးပေးလာမှာဖြစ်ပါတယ်ကဲနောက်တစ်ယောက်ကတော့အေးမြတ်မိုးတဲ့တနင်္ဂနွေသမီးတဲ့ဒီလာတဲ့ငွေရေးကြေးရေးပြည်လည်မှုရှိမရှိညာရတဲ့အိမ်တွင်းရေးအေးချမ်းမှုရှိမရှိပေါ့နော်အဲ့ဒါလေးတွေမေးထားပါတယ်နော်ငွေကြေးနော်ဒီလာထဲမှာအဲ့တော့ဒါကတော့အေးမြတ်မိုးဆိုတဲ့အကောင့်ပါရှင်အတွက်ပါအဲ့တော့အိမ်တွင်းနဲ့ပတ်သက်လာလို့ရှိရင်တော့ဟာလာစိတ်ညစ်စရာတွေကြုံနေရတဲ့အဆင်မပြေဘူးဆိုရင်တော့အဲနည်းနည်းလေးတဖြည်းဖြည်းချင်းနဲ့တော့အဆင်ပြေလာမှာဖြစ်ပါတယ်နော်အဲ့တော့နားလည်မှုနဲ့နည်းနည်းလေးညှိနှိုင်းဆောင်ရွက်သွားမယ်ဆိုအိမ်တွင်းအနေထားကတဖြည်းဖြည်းအဆင်ပြေလာမဲ့သဘောမှာရှိတယ်ငွေကြေးနဲ့ပတ်သက်ရင်တော့ဟာလာအဆင်မပြေဘူးစိုးရင်ပူပန်နေရတဲ့ကြက်တဲနေတယ်ဆိုရင်တော့ငွေကြေးနဲ့ပတ်သက်ပြီးတော့
ဒီလာထဲမှာပြန်လဲအစဉ်ပြေဖို့ရအလားလာရှိပါတယ်ငွေကြေးကံရှိတယ်ငွေကြေးနဲ့ပတ်သက်လို့ကံအခွင့်အလမ်းတွေရှိနေပါတယ်เนาะကံကောင်းနိုင်ပါတယ်ဆိုတော့တပတ်တာဖြစ်ပါတယ်အဲ့တော့ဒုတိယအကျဉ်းစီအနေနဲ့အခုပြန်လဲဖြေချပြီးတော့ဟုတ်လားနားရှင်းနားလဲလွယ်မယ်လို့ကျွန်တော်ထင်ပါတယ်အတူတူအကျဉ်းလဲကျွန်တော်ကျေးဇူးတင်ပါတယ်အဲ့တော့အခုလိုမျိုးကျွန်တော်အသေးချာလေးအသေးစိတ်ကျွန်တော်ရှင